မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါ့ခင်ဗျာကျွန်တော်မြို့ထိုက်တံပိုင်းမှာကျွန်တော်ဒီနေ့ပြည်သူတွေကိုဝီမျှခြင်းနဲ့အကြောင်းအရာကကျွန်တော်တို့ဒီတော်လှန်ရေးကြီးကိုနိုင်ကိုနိုင်အောင်တိုက်ကြမှာဖြစ်တယ်ကျွန်တော်တို့ဒီအရေးတော်ပုံကြီးဟာကျွန်တော်တို့နိုင်နေတယ်ဒီအကြောင်းအရာလေးတွေကိုကျွန်တော်ဝေမျှသွားမှာဖြစ်ပါတယ်ဒီနေ့ live ကကျွန်တော်ခတ်တူတူခတ်မြန်မြန်ပါပဲကျွန်တော်တို့အရေးပုံကြီးကတနစ်ကျော်လာတယ်တနစ်ကျော်လာတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေတစ်ခါတည်းရောက်လို့ရှိရင်ဒီအရေးတော်ပုံကြီးရဲ့ခရီးကဘလောက်ထိရောက်ပြီလဲဆိုပြီးတော့ကိုဖါကိုပြန်ပြီးတော့တုံးသက်ကြည့်တတ်မဲ့သူတွေလည်းရှိမှာပါဆိုတော့ဒါလေးကိုကျွန်တော်အလင်းသိမ်းလို့အထူးပြုပြီး highlight ပြုရလို့ရှိရင်ကျွန်တော်တို့ဒီနေ့မြန်မာပြည်မှာလက်နက်ကင်တော်လန်ရင်းနဲ့ရန်သူစစ်ခွဲတွေကိုဝိုင်းနွာနေလိုက်ကြတော့မြန်မာပြည်အနက်စစ်ခွဲတွေနေ့စဉ်အများပြုတ်ပြုတ်ပြုံးနေတယ်ဒီကောင်လေးတိုက်တိုင်းရှုံတက်တိုင်းပြက်ခွေးသိဝတ်သိသေးပြီးတော့ခွေးပြေးဝတ်ပြေးပြေးနေရတယ်ဒါကအမှန်တရားပါเนาะအဲ့လိုဖြစ်တယ်ဆိုတော့အခုစစ်မြေနာကเนาะမြန်မာပြည်အနက်မှာပို့ပြီးတော့ကြက်ပြက်လာတယ်ကြက်ပြက်လာတယ်ဆိုတော့အခုဆိုလို့ရှိရင်မြန်မာပြည်ရဲ့အရှိတောင်ပိုင်းတွေပေါ့เนาะအခုဆိုလို့ရှိရင်တိတိတသာပို့ပြီးတော့ကြက်ပြက်ရဲလိုက်ကိုပြုတ်တယ်နော်ဒါဒီဟာကျွန်တော်တို့ရာဇဝင်မှာစတင်လောက်တဲ့အကြောင်းအရာတွေပါကျွန်တော်တို့တွေဒီနိုင်နေတယ်ဆိုတာကမျော်လင့်ချက်အမှားတွေမဟုတ်ဘူးနော်စိတ်ကူးရည်တွေမဟုတ်ဘူးဒါကိုကျွန်တော်ပြည်သူတွေကိုတင်ပြခြင်းနဲ့ဒါတွေအားလုံးဒီလိုဖြစ်လာတယ်ဆိုတာကအဓိကကပြည်သူတွေရဲ့ဥစ္စာမှုနဲ့ပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်ဖြစ်လာတာပါကျွန်တော်တို့ဒီတော်လည်ရေးကြီးနော်ကျွန်တော်တို့လက်နက်ကိုင်တော်လည်ရေးတွေခေဆက်ဆက်ရှိလာတယ်အဲ့ဒီအခုຫນွေဦးတော်လည်ရေးနဲ့အတူဒီလက်နက်ကိုင်တော်လည်ရေးအသီးသီးဟာပုံမနိုးချပြီးတော့နိုးထပြီးတော့အာသစ်ခွန်သစ်တွေနဲ့မြန်မာပြည်အနက်မှာရန်သူဘုံရန်သူကိုကျွန်တော်တို့ဝိုင်းနှွားနေကြတယ်ဒါပြင်တစ်ခေတ်မှမကြုံဘူးလို့နော်ကျွန်တော်တို့ CDM တွေရှိတယ်နော်နောက်တစ်ခါကျတော့ကျွန်တော်တို့သပိတ်မောက်လှုပ်ရှားမှုတွေသပိတ်မောက်ဆိုတဲ့နေရာမှာနော်မျိုးပြတွေပေါ်မှာကျွန်တော်တို့လက်နက်မဲ့နော်သပိတ်မောက်ဆန္ဒပြတာရှိတယ်လို့စစ်တပ်ထွက်ကုန်ပြီနော်တို့ရဲ့ဗဏ္ဍာငွေကြေးတွေဒါတွေကိုပါကျွန်တော်တို့သပိတ်မောက်တဲ့လှုပ်ရှားမှုတွေဆိုတာကအရှိအဟုန်အရန်ကိုကောင်းနေဆိုတော့ကျွန်တော်တို့ရဲ့လက်နက်ကင်တော်လန်ရေးကြီးကအောင်ကိုအောင်မြင်မှာဖြစ်တယ်ရန်သူစစ်ခွဲတွေကိုကျွန်တော်တို့ကမုတ်ချဧကံဖြုတ်ချနိုင်မှာဖြစ်တယ်နော်ဒါကြောင့်မလို့ရန်သူမဲအောင်လိုင်းတို့ကဘာလုပ်လဲဆိုတော့အခုဟိုဇော်မေလုံးအောင်နေတဆင့်စကားစားတွေတောင်းစဒဇာထုတ်မြောက်ဒဇာထုတ်လှုပ်လာကြတယ်ပေါ့လေနော်တို့ကစားမလို့အဓိကပြန်ကျွန်တော်တို့တို့စပြီးတော့အာနာလူကလေးကကျွန်တော်ပြီးခဲ့တဲ့နှစ်ခရဲကကျွန်တော်တင်ပြခဲ့ပါတယ်ဒီကောင်းလေးညောင်းနှစ်ပင်လုံးဟာမျိုးတွေလုံးမယ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွေကိုသူတို့စိတ်ကြိုက်တွေပြင်နေအခုဒီဟာတွေလောက်ဖို့ပဲသူတို့ထပ်ပြီးတော့ခြေလှမ်းလှမ်းနေတာဖြစ်ပါတယ်အဲ့တော့ဒီတစ်ချီမှာတော့ကျွန်တော်တို့ကဘလို့နီးနေမှာဒီစစ်ခွဲတွေနဲ့ကအပေးယူလို့လို့ကမရနိုင်ဘူးမဖြစ်နိုင်ဘူးအမျိုးသားပြန်လဲသိမြဲရေးဆိုတာလည်းမဖြစ်နိုင်ဘူးတွဲစုံစိုးနေရေးဆိုတာလည်းမဖြစ်နိုင်ဘူးကျွန်တော်တို့ရဲ့ဒီလက်နက်ကိုင်တော်လန်ရင်းနဲ့အတူဒီကောင်တွေကိုရပ်အောင်ဖြုတ်ချကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့လက်ရှိလက်နက်ကိုင်တော်လှန်ရေးကိုကြည့်မယ်ဆိုရင်ကျွန်တော်တို့ကနေ့စဉ်နိုင်နေတယ်ဒါကြောင့်မို့တော့ကျွန်တော်တို့ရန်သူကိုကျွန်တော်တို့တက်ခိုက်နေတဲ့နေရာမှာကျွန်တော်တို့ဒီ PDF တွေ LDF တွေเนาะလက်နက်အပြည့်အစုံကျွန်တော်တို့မတက်ဆင်ပေးနိုင်သေးပါဘူးเนาะဆိုတော့ကျွန်တော်တို့အင်အားတွေကလည်းအရန်ကိုများပါတယ်เนาะကဘာပေါ်မှာတကယ်အလေးမြန်ဆုံးတော်ပွားလာတဲ့ကျွန်တော်တို့လက်နက်ကင်တက်ဖွဲ့ပါเนาะကျွန်တော်တို့
PDF တွေ LDF တွေ UG တွေဆိုတာကเนาะဆိုတော့ဓာရီကိုကျွန်တော်တို့ပြည့်စုံအောင်မတက်ဆင်ပေးနိုင်သေးပါဘူးပညာရှင်အသီးသီးကเนาะကျွန်တော်တို့ဟိုခန့်မှန်းကြတာက estimate လုပ်ကြတာတချို့က100ရာခိုင်နှုန်းတချို့က20ရာခိုင်နှုန်းတချို့က40ရာခိုင်နှုန်းပေါ့လीเนาะမြည်တော့ပင်ဆိုစီတနှစ်ကျော်ကာလအတွင်းမှာဒီလောက်ထိချစ်လာတယ်ဆိုတာကနည်းနည်းတော့မဟုတ်ဘူးဒီလောက်ထိတက်နိုင်ရင်ရန်သူကိုပြုတ်ပြုတ်ပြုတ်အောင်ချွေးနေနိုင်တယ်ဆိုတာကနည်းနည်းတော့မဟုတ်ဘူးဒါရေဒီလက်တွေ့အဖြေတွေဖြစ်တယ်လက်တွေ့အောင်ခြင်းတွေဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေရာမှာပြောရတယ်ဒီအရေးတော်ပုံကြီးကကျွန်တော်တို့နိုင်ကိုနိုင်မှာနိုင်ငံတကာရေးနေပဲជីជីเนาะပြည်တွင်းမှာပဲជីជីเนาะလက်နက်ဒေါ်လာရေးတွေပဲជីជីကျွန်တော်တို့ဘက်ကကျွန်တော်တို့ဒီဘက်ဓမ္မဘက်တော်သားတွေဘက်ကကျွန်တော်တို့နိုင်နေတယ်ဆက်ဆက်ရယ်ဆိုတော့ဒါလေးကိုကျွန်တော်တင်ပြခြင်းတယ်ဆိုတော့ရန်သူစခွေးတွေနေ့စဉ်နဲ့မြပြပြပြုံးနေတယ်အဲ့တော့ကျွန်တော်တို့ကလုပ်เสียရရှိတာကဒီရဲ့အောင်မြင်မှုတွေကိုเนาะဒီထက်ဒီထက်ဒီထက်တိုးပြီးတော့ဘုံဘောင်မျိုးကျွန်တော်တို့調査ဖို့ရယ်ရရှိထားတဲ့ရရှိနေတဲ့အောင်မြင်မှုတွေကိုကျွန်တော်တို့ကစက်ပြီးထိန်းဖို့ရယ်တော့ဒါသိအရေးကြီးပါလေဆိုတော့အောင်မြင်မှုအသီးပွက်တွေဒီထက်တိုးရွေတိုးရွေတိုးရွေရဖို့ဆိုရင်ကျွန်တော်တို့တွေဒီကျွန်တော်တို့ရဲ့တက်ဖွဲ့တွေပေါ့ဗျာเนาะ PDF တွေ LDF တွေ UG တွေကိုလက်နက် KME ကြောက်ပေါ့ဗျာเนาะစုံစုံလင်းလင်းဒီထက်ပို့ပြီးတော့ရစင်ပေးနိုင်ကိုကျွန်တော်တို့စ조사ကြရမယ်ရရှိထားတဲ့အောင်မြင်မှုတွေကိုထိမ့်သိမ့်ဖို့ဆိုရင်เนาะကျွန်တော်တို့တွေတော်လည်ရေးကြီးမှာရေတော်ပုံကြီးမှာเนาะဘူးကပ်ပြီးတော့ဘူးတက်ဖို့စ조사တဲ့ခေါင်းနေเนาะလာပြီးတော့သူ့လူကိုပဲသားလုပ်ပြီးတော့ထောခွဲဖို့စ조사တဲ့ခေါင်းနေဒါတွေကိုကျွန်တော်တို့ကသတိထားပြီးတော့ဖေရှားစောင့်ကြည့်ရမှာဖြစ်ပါတယ်ဒါတွေကဘာလို့မလဲဆိုတော့ကိုယ့်ရဲ့အင်အားတွေရုပ်ပိုင်းဆိုင်ရာအင်အားတွေစိတ်ပိုင်းဆိုင်ရာအင်အားတွေဓာရီကိုရုံရော့ပေါ့ပျက်စီးကိုလုံးမဲ့ဟာတွေဖြစ်တယ်ဒီလိုလုံးချင်းအဖြစ်ကိုရနေတဲ့ရထားတဲ့အောင်မြင်မှုတွေကိုနော်တို့တွေတက်သွားအောင်ရုံရော့အောင်နော်စိတ်ချက်တွေကြဖို့အောင်ဒါမျိုးတွေလုံနိုင်တယ်လုံနေတာတွေရှိတယ်ဓာရီကိုကျွန်တော်တို့ကသတိနဲ့ဖယ်ရှားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီဘက်ကအောင်မြင်မှုအသိပွင့်နေတော့ဒီဘက်ကပုံမှန်ပြီးရဖို့ဆိုရင်တော့ကျွန်တော်တို့ဥစ္စာအဖွဲ့အစည်းတွေကဒီထက်ပို့ပြီးတော့လက်စွမ်းတွေပုံပြနိုင်မှုလိုပါတယ်ကျွန်တော်တို့ပြည်သူဘက်ကနော်အင်အားစုတွေကအစင်သိရှိထားပြီးသားရေကန်မြေကန်တွေကအစင်သိရှိထားပြီးသားတော့ဆိုကျွန်တော်တို့ကဒေါ်လာရေးကြီးကအရေးတော်ပုံကြီးကအောင်မြင်မှုနဲ့အချိန်ကြာတာနဲ့ကဗျောင်းပြန်ချိုးကြတယ်အချိန်ကြာလေအောင်မြင်မှုကိုသွားလမ်းကကြာလီလီဖြစ်နိုင်ပါတယ်ဆိုတော့ကျွန်တော်တို့ကဒီချက်ဒီချက်ဒီချက်မြင်မြန်ဆန်ဆန်နဲ့မြင်မြန်ဆန်ဆန်နဲ့ကျွန်တော်တို့လုံနိုင်ကြဖို့အားလုံးအသီးသီးကเนาะတာဝန်တွေကိုစီရှိတယ်ကျွန်တော်တို့တွေစ조사ကြရမှာဖြစ်ပါတယ်เนาะဒါကိုကျွန်တော်ပြပြခြင်းတယ်လောလောဆယ်ကျွန်တော်တို့ဘက်မှာကလက်နက်ခဲမပြည့်စုံမပြည့်စုံတော့ဒီနေ့ပဲကျွန်တော်တွေ့လိုက်ပါတယ်เนาะရွှေဘူဘက်မှာလူငယ်လေးတွေကျွန်တော်တို့လက်နက်အင်အားချင်းမမြတော့နော်ပေးဆက်လာရတယ်ရှိတယ်လက်နဲ့ချင်းတူလို့လာတာနော်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့သူရဲကောင်းတွေဘက်ကစိတ်သက်ပေါ်ခွန်အားတော်တတ္တိရောအပြည့်ရှိပါတယ်ဆိုတော့ဓာရီကိုမြည်တော့ပင်ဆိုစေနော်ဓာရီရအောင်ကျွန်တော်တို့စ조사ကြရမှာတော့ဥစ္စာဖွဲ့စည်းတွေတာဝန်ဖြစ်တယ်ဓာရီကိုဒီတက်ဒီတက်ဒီတက်ပို့ပြီးတော့ခြေစွမ်းတွေလက်စွမ်းတွေပြနိုင်မှုကျွန်တော်တို့ထပ်မံပြီးတော့တိုက်တွန်းလို့ဆိုပြရစေနော်ချီရီပေါ်လာသိမ့်မှုเนาะကျွန်တော်ဒီနေရာကနေပြီးတော့တိုက်တွန်းလိုပါတယ်เนาะကျွန်တော်တို့ဒီကမ္ဘာစင်မြစ်မှာเนาะတစ်ချိန်ထဲမှာပဲကိုဘကချီစွန်းနဲ့လက်စွန်းနဲ့မပေါ်ရင်ရန်သူကဒါကိုเนาะအသုံးချပြီးတော့သူတို့ကလောလောဆယ်เนาะပြည်တွင်းမှာနေပြီးတော့เนาะရန်နေရာကြီးကိုလည်းချုပ်ကင်ထားပြီးတော့စစ်တပ်လည်းရှိတဲ့အခါကျတော့သူတို့တွေကဒါကိုအသုံးပြုပြီးတော့ကမ္ဘာပေါ်မှာနော် legitimacy ပေါ့ဗျာနော်ရဖို့စ조사လာနိုင်တယ်သူ့ကိုကျွန်တော်တို့ကအခွင့်အလမ်းပေးသလိုဖြစ်နိုင်တယ်ဆိုတော့ဒီပေါ်မှာကျွန်တော်တို့ကသတိကြီးကြီးထားရမယ်ဥပမာဆိုလို့ရှိရင်အာဆီယံမှာဆိုလို့ရှိရင်ကျွန်တော်တို့
ကာကွယ်ဝင်ကြီးများအစည်းအဝေးဟိုကောင်မြတ်ထွန်းတက်တယ်ကျွန်တော်တို့တွေဒါလုံးဝမကြိုက်ပါဘူးเนาะမကြိုက်ပါဘူးဒီကြားထဲသူတို့ကဟိုအကျန်းဖတ်ဘာညာပေါ့ဗျာเนาะအရာတွေကိုပူပေါင်းလှုပ်ဆောင်မဲ့ဘာညာဆိုတဲ့တရေတွေလည်းကြားရတဲ့ခါကျဒါတွေတို့ကကျွန်တော်တို့တော်လိုင်းမှာတတိကြီးကြီးထားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီကြဒီကြဒီကြတိုးရွေ့တိုးရွေ့လောက်နိုင်အောင်ဂိုင်
No, Bubang Song no yare a poor city, Lubobo, the Alon and Bubama. No, Pino, Luan, the Hadi, Lucia, Giarigu, Piapia, Dadane, Ye, Ye, Ne, Nibius and Liluba. No, General Dago, a Jabu to Biagene, Pajanes Robia, General Rosima Lolose, in Aga. Say Yaganu, Nasa Yaganu, Liza Yaganu, the Tabaro, Tabaro, the Jaja line. General Leonard doesn't be like Naga, don't say Yaganu. Allow me, she did. Allow me around the county to love, Nani, eh? No, General Robaga, Lala Lalan, and no alay allusion. No, no alay allusion. Digoni, low of Jizam, ye machine. Tabby, General Robaga, do any day, Mahabuan, young Lena Bobia, no? Digaro, Naki, Mubia, Arari. Naga, General Yobia, Jari. No, Yobia, Boba, General Yan to go to Chelo. No, Yan to him, Yakome, Boma, Zinia, Shabio, Yan to go guide long, 90 book, Yobia, Jari. Arari, General Mahabu, I'm your bouncer, Bido. No, type boy when Jammy, so ye. General, ye, D. A Giro, Giga, Majabubia, Majabu, no, Majabu, Lolo, the General, Bidu Goda, Ako Bido, Bidu, ye, top on it, Josan, Nijaluda. The Galonia, General Energy, so ye, so on it. No, Nangaragashia, London, Waja, Lala Lalago, and Yazo, Yanesia, Yanet, where they be. No, poor thing me. So, Dago General in a Tejajane, Dajamo General, Tiajira Bongima, Chichila, General, nine bone name, Machete. No, Hogan Kayola, Kayla, Mayola. No, Digonga, the girl chosen them. Digon it to Oglomo, General, Yaon, Tiasi, and Jama. Digonga, General, a Loma beam. Yaon, Mama. So, I the Rezagago, Pidurigo, Page Mare, General, Nango Naiba, General, Ango Alma, Anguega, General Obama, General, Piduya Takamu, Piduya Takamu, me, I basic woman, General, Piduya Takamu, a dear Wajahare, Piduya Puban Soyamugo, a dear Wajahare, Banase Jodo Pidurega, General Obama, she did. Tabi, General. The game go lenaka type way to ascend it. Trail of Habida, let you be the yeori. Tati shire, a basuone, yeori, General Obama, shire. Tajamu, General Oga, nine gold, nine machete. Did the Renzo General in a page mare? No, Tajamu, General Ore, Yashidare, Almimurego, General Maboma Bea, the Rijiji Satabido, Sabido, General Tengame. Dadi did a bobio anguere yale, sabido, josa jame. No, Janore, anguego yang dome. Yadu si quere nega, bedoma, bedoma. Twas on sooner Israel, Mapsinima. Am yoda jaladinia Israel, Mapsinima. Yamabima deep passes the devil. Am yipsiamas, what the gago and yipsama yama. The gago longago, mi lam jimabu yama. Dago Janoni, Tibjajan. Yan do rega goo. Not the road lonely job bones and dine. No? Oh, Muebia Baso bones and dine. No, Gabago, Lezabu, Lev Yabu, Josani, eh? No, Kelae, da Mela, Uchiba, shall be of Yoso, Loka in Yarishide. No? Dari Bomale, General Gabago. Chachin the Ribin and Bunuwa. No? Droga Gabaja. Not twist on sooner solution to rather Bojar, hold on. No, I'm your love, Jalatinia Yiru, Nyanya Yiru Baru solution, Gabat Bojarli. No, so Roga Dago Dika Omega, a lane Yariba Surago, General Nema, a Yok Chizigo, General Ye, a Soya, and Nijigo, General Dario Hajanine, Josabio, Gabago Dio, General Tabio, Chaja Jame, Dadia Gu Azia Mobia, no, Gamoria Luhamio, Okrabian, you know, Magambo. No, as you say, Nanga Bazaga, the Piavia, Laga, Gaya, Gayane,
တော်တော်ကိုမဟုတ်ပြန်เนาะဝတ္တနေ့အဆိုအင်ဒိုနီးရှားသမ္မတယူကရိန်းကိုသွားပြီးသူကငြင်းငြင်းရေးအတွက်ဆိုပြီးတော့သွားလုပ်ပြန်ကျွန်တော်တို့တွေ့တယ်အာဆီယံဒီเนาะတိုက်ပြီးတော့အားကိုးလို့တော့မရဘူးเนาะကျွန်တော်တို့ဒီဘက်ကခေါင်းဆောင်ပိုင်းညှိုးစားနေတယ်လဲကျွန်တော်တို့သိပါတယ်ဆိုတော့ကျွန်တော်တို့ကမ္ဘာ့စာမျက်နှာမှာဒီတဲ့ပို့ပြီးတော့ကျွန်တော်တို့ထိုးပေါက်ကြဖို့ကျွန်တော်တို့ကြိုး
ကျွန်တော်နိုင်ငံကိုနိုင်မှာကျွန်တော်နိုင်ငံကိုနိုင်မှာကျွန်တော်နိုင်ငံကိုနိုင်မှာအရေးတော့ဘုံမတ်ဆာအံကိုအောင်ရမယ်